Yosa, Bhutinsa, Dhammensa, Tangensa, Taranangato, Sadari Ariyadisani, Tamabinyaya Padati, Yosa, Ajimu Gonda, Amu Gonda Midiga, Bhutinsa, Vyashin Guru, Miachigulakang, Dhammensa tiya do miya ko lakaun, Tangensa tangaro shim miya bong ko lakaun. Taranang ko kwaya huye kato sika cha babi i. Tosa, Thupiya diya danga yadana miya dongba abong a ku kwe sika cha do. Amyu kaunda mi do di. Sadari Ariyadisa ni lepado Ariyadisa dogo Tama kongswa binyaya binyapshin patati ti miyanayin babi i Ito miyapauta tetana pali lashidine anyi Paya amyasong yadana diya amyasong yadana tanga amyasong yarana huswato Yeranamya Tumba Dune Adu Dakwa Sayada Kenjidu Shimpshido Mudo Eka Mahabandita Mugu Siyaropiyaji Inyando Ajimanyui Shikho Budo Pumyo Mansho Karojayato Panama Kaumu Kudu Kansirana Yeni Yaku Singapur Nengang Yau Dhamma Maunama Miane Sirna Shimya Subang Yue Jinpa Ado Diyya Ngase Na Jinyo Mugo Vipatana Dhani Dhatiya Sakhambwaji Nai Ludhan Yado Dhana Kudu Saunthen Yado Dila Kudu Jyanamata Bwamiya Ato Ado Bhavanamaya kudukan sirana apaundu jyao Mimiro aloshi a taunta a miyano ato Ma umati a miyaniya pshato naibhando lakau Dukha khatin inyaya pshato naibhando lakau Tathau ngaya kile dato I Chau ya nyaya dinya pshato naibhando lakau Mimiro Ato Sepshito Vipadana Nyandi Layimyan Swamme Nyandu Jidu Piyu Yue Neipandu Myammao Piyu Lue Nainjati Pshisi Ahambandi Titrani Nadaha Athinga Dhammanagadam Ubodhata Dilam Dhammaya Sami Anugahan Gadawa Dilandita Mibandi Duttiyambi Ahambandi Titrani Nadaha Athinga Dhammanagadam Ubodhata Dilam Dhammaya Sami Anugahan Gadawa Dilandita Mibandi Tatiyambi Ahambandi Tidrani Nadaha Athinga Dhammanagadam Ubodhata Dilam Dhammaya Sami Anugahan Gadawa Dilandita Mibandi Sya Mahavadami Dhanvarita Namotata Bhagavato Arahato Dhammadam Bhutata Bhagavato Dhammadam Bhutata
Bhutandaranangesami, Tamandaranangesami, Tangandaranangesami. Tutiyambi Bhutandaranangesami, Tutiyambi, Tamandaranangesami, Tutiyambi, Tangandaranangesami. Tadiyambi Bhutandaranangesami, Tadiyambi, Tamandaranangesami, Tadiyambi, Tangandaranangesami. Tadiyambi Panadi badawaramani taika badandamadi yami. Adina dana waramani taika badandamadi yami. Abhyamma sariya waramani taika badandamadi yami. Mudawara viramani deka badyandamadi yami. Duramiriya miza bamara dana viramani deka badyandamadi yami. Vikala bodhana viramani deka badyandamadi yami. Nisa kida vadita viduka tadana mallakanda vilipana Dharana, Mandana, Vibhudana, Dhana, Viramani, Dekha, Padyandamadi, Yami. Ausadayana, Mahadayana, Viramani, Dekha, Padyandamadi, Yami. Siwitam sazamanobi taikabraham nasazami idame bonyam adawakayam waham hodu idame dilam nepanada Bisayo Hodu Titrani Nada Achinga Tamanagada Ubodada Dilandaru Gangadawa Dhamma Abamadina Tambadita Nana Bagara Danani Borida Neta Munina Ananda Naya Badana Undi Ananda Gosaram Eta Yananda Naya Damanda Badanjanoji Nai Munina Muni Dutim Payashindi Nana Bagara Dana Nehedu Aramana Sadi Miaswado Achang Yadogo Paridani dabinyo danyando dabin uswa jana dibi malayim yala wene disido muakelebi. Ananda gosara asumashi kong onditi nyando ida jesa yapchedo mudo.
ดันนันดันเนียบัดดันนัมยามยองโบเยนิสงจวยตาจิเจมีหมอโทปะทันจันโอจีโกวันเดตตะตะขาจงเกสวามโมจงลาติไขอูเพียนตะยวยนิชัยละสวาชิโคกรอไลปะอีเหตุเบสยอเยต้องเมลยันยินเดเป็นโกสิ้นชวนยงเวสิเป็นเสตาทอบันมาโต ตาฮาจัดยงเนนังโกตันเดบาวมัลลุสียาตบากัดดาสนพยาดเวงกองสวาไขจีดีดีอีอภิเทหุตอเหตุตัดเดดุเพียงเจตุปโยจินลักขณาสีตอเหตุชาวบาปิสีติยาตีอธิบุกตัดดาวาตุงามันโนติยาตบอสาทินชาสีบาปิติตกา อิเดอิโตบดินตันตะเปญญุตัญญันโตทะเพียงอุสวาญาณติปิมัลลยังมยาละเวเนติเสโตมุโตมยัสวาปะยะโกวันธามิกุณโณทุมมันปงโตมัลลยะชิมวันโตมนาปนายุจุละสงโมยิชิโคกรอไลปะอิ เหตุเหตุปิสยานิเดเตปิสีโรโกมัจฉิมัจเจปยารโหมยานัยเหตุปิสยอติเหตุเหตุตัมปยุตตกานันธรรมานังตันตมุฏฐานานินสารูปานังเหตุปิสยินะปิสยอติเหตุปิสยินะปิสยอหุยเว ဘဂဝါဘုံသောချုပ်ပတ်သခင်ဖျားရှင်ကိုရောမြတ်ကြည်သည်အတေတယေကရုဏလုံသောရွှေညံတော်ဖြင့်ထုတ်ဖို့ကြွသည်ဟောမိန်တော်မူခဲ့ပါပြီ။ဧတေနသစ္စာဝေဇေနဧတောနှုတ်တံဖို့ထုတ်ပြန်၍ဟောမှန်သောစကားကိုပြောဆိုရလေသောကြောင့် တေတုမကံတရားဘာဝနာနာယုမတ္တပွားမြအထောက်ကြကုန်သောစင်ကာပူနိုင်ငံရောက်ဓမ္မယောဂီသူတော်စင်အပေါင်းတို့အားအာရောဂယောဂမညိဘေးမထိကြကုန်သည်ဟောထားဖြစ်ကြပါသည်ကုန်သတည်းအာရောဂဟုတ်တော်ဝါယောဂမညိဘေးမထိကြကုန်သည်ဖြစ်၍ ဒုက္ခေလောကေစီစိန်ချမ်းသာလောကုတ္တရာစီစိန်ချမ်းသာနှစ်ဖြာသောချမ်းသာမြတ်ကိုလဘထကောင်းစွာမသွေရရှိနိုင်ကြပါစေကုန်တည်း အာရမဏပိစယောတောင်မွေကြွထံသူမစွမ်းကိုမပန်းရလေထိုင်ထဆေဖို့စိတ်စေလေရဏမကံကိုဖြင့်ဟန်သူစွာရှိစားပါတွင်ဆွဲထောက်ရာအာယုံဤအဖြစ်တည်းဟုသောအာရမဏတတ္တိတို့ဖြင့်ကျေသူပြုခြင်းလက္ခဏာရှိသောအာယုံ၆ပါးပစ္စည်းတရားသည် အထေပုဂ္ဂိုလ်တတ္တဝါသူငါမနောတရားသဘောသာထင်ရှားရှိပါပေတည်းတကားဣတေအေသောဘောဓိန္တံသဗ္ဗညုတညံတော်သာဖြင့်ဥစွာဇနာတိပိမလယံမြာလဝေနေတိစေတော်မူသောမြတ်စွာဘုရားကိုဝန္ဒမိဂုံတော်ထုံမှန်ပုံတော်မန္လျေချိမွန်းတော်မနာပနာယောကျောလက်ဆုံးမွေရှေခိုးကရောလိုက်ပါ၏ ဣတိဧသောပစ္စယနေတေတေပစ္စည်းတို့ကိုမခြင်းမကျဲပြတော်မူရ၌ရူပယရဏံသက္ခဝိညာဏဓာတုယတံတံပြုတ်တကနိသဒ္ဓမနံအာရမဏပစ္စယေနပစ္စယောတတယရဏံသောတဝိညာဏဓာတုယတံတံပြုတ်တကနိသဒ္ဓမနံအာရမဏပစ္စယေနပစ္စယော ကန္တာယရဏံကနဝိညာဏဓာတုယတံတံပြုတ်တကနိသဓမ္မနံအာရမဏပစ္စယေနပစ္စယော
Radha yaranan zinwa winyana dadu ya dandam yodaka ninsa damanam aramana besayena besayo. Putava yaranan kaya winyana dadu ya dandam yodaka ninsa damanam aramana besayena besayo. Rupa yaranam dada yaranam ganda yaranam radha yaranam putava yaranam mano dadu ya dandam yodaka ninsa damanam aramana besayena besayo. Tabe dhamma mano vinyana dadu ya dandam yodaka ninsa damanam aramana besayena besayo. Yanyan dhamma araba yeye dhamma obezandi saita sedatika dhamma. Dede dhamma dedan dedan dhamma na aramana besayena besayo di. Aramana besayena besayo huyue. Bhagava bhuno chaupada khenpaya shinguro miyajiti. Adhe daye garu na launza shwinyan dopien. Taupo chudhi homen do muge babebhi. Ede na desa vese na edo naudan po taupien yue. Homan do zagago pyoso ya li do jang. Dedo makang. Tanne da daya sakam vajji go akhe ga jimba cha gondho. Vaya vissa kuzo shimyane adu dagwa. Dhamma yogi durozen apang do a. Tabathane yo nyen ka bekha madayin akha khatayin. Do thi beyan kwa yue chanda jindi. Hodu sinse madwe phyabhase dari. Dukha mingala ni gaunju chanda chadare mingala hudamya baundo di. Udhandu daya dacha diye la kedo. Du bwaga si bin java se gaunda di. Jadi Singapura dengan Yap Dhamma Monumanya ni, sirna semia supang cimba ado daya cawsen najimya, dani dah daya sekam bojigo, akhir yau lajare udinya Dhamma suiromiromya, jama di jang, chanda di jang sumo gangdong ni, bisya ni di ta petang Bali domya. Hedu bisi aramana bisi miya yupa dhre se yu mitta ton long ayu dikani dhamma tawe nyigo nyin chan swa punle abare yogi miya alo mingla walo no khonsita vyadi no? Dito tadanaro ne tabawada akhaitan chungchai nire achin lima tadanaro ne thaitan de luza phipo yadwe Daya alo ato yame achin yau babi. Thayndo iri yabu pien daya alo ato jaya aung suiro miuro miya. Taranagong dungba ne shepa do di la saunthein thabi pite adwe. Mimiye khanda enji ha di la pien sinje lo ni babi. Ati mahugen nyang ure anine. Daya alo ko juza ato jaya aung. Uzen alo bidiya li ane ngemya. Diga ne biro hobi ba me naga. Daya na nyanga khanda le biro. Shuma buamya ato jaya aung. Taindo iriya bopien. Aku yogi itu udin itu dari daya atau jaya ramai. Bebung beni tanya mai sura acikan asyik. Udin ye yogi mian biasa maluro babu. Daya atau ya mai nilan ni gule. Bodha ye ni dan nyamida mian udin.
ခန္ဓာခန္ဓာပြောလေရှိပါတယ်တရားဆိုတာခန္ဓာထဲမှာရှားရတယ်တစ္ဆာတရားဆိုတာလေခန္ဓာထဲမှာပဲရှိတယ်ခန္ဓာထဲကတစ္ဆာအမှန်ကိုသိမှတ်တာလျင်ဥခြင်းနာခြင်းသိခြင်းဒုက္ခကင်းတဲ့ နိဗ္ဗာန်ကိုတကယ်ရရှိကြမှာဖြစ်ပါတယ်ခန္ဓာတွေကတစ္ဆာအမှန်တွေကိုတကယ်သိအောင်ကြိုးစားလို့တကယ်ရသွားတဲ့ယဟန္တာမထေမြတ်ကြီးတွေယဟန္တာမမထေမြတ်ကြီးတွေလူဥပါဒကဒါယကကြီးတွေဥပါတိကဒါယိကာမကြီးတွေမရည်တွက်နိုင်အောင်ပါပဲ ဝါဒတမှန်စတန်တပြီးတော့အထုတ်ရတဲ့တရားမျိုးမဟုတ်ပါဘူးခန္ဓာတွေကပြတာကိုတကယ်သစ္စာအတိနဲ့သိအောင်လုပ်သွားလို့တကယ်အထုတ်ကြတဲ့တာရကတွေအများကြီးရှိတဲ့အတွက်ဆွေတော်မျိုးတို့ဥစဉ်တို့အခုအထုတ်နေတဲ့တရားဟာတန်တရားဖြစ်เสียအကြောင်းမရှိပါဘူးယောဂီ တမတ်ထားတဲ့နိလန်အတိုင်းပေးထားတဲ့နိလန်အတိုင်းအထုတ်ဖို့ရပဲလိုတာပါအဲ့ဒီလိုအထုတ်ကြတဲ့နေရာမှာမခံနိုင်တဲ့စိတ်ကိုမခံခြင်းနဲ့စိတ်နဲ့ကြိုးစားနိုင်မှတရားတို့ရနိုင်တယ် မခံနိုင်တဲ့စိတ်ကိုမခံခြင်းနဲ့စိတ်ကလေးထားပြီးတော့မကြိုးစားနိုင်ဘူးတတိဝရိယပညာတွေလျှော့ပစ်လိုက်မယ်ဆိုရင်တရားနဲ့ပြန်ဝေးသွားနိုင်တယ်မခံနိုင်တဲ့စိတ်ကိုမခံခြင်းနဲ့စိတ်နဲ့ ပြောင်းလဲပြီးတော့ကြိုးစားရမယ်ဒါဥစဉ်ရဲ့ဆရာတော်တဲ့ဓမ္မပိဋိဆရာတော်ကြီးရဲ့စကားရပ်ပါဆွေတော်မျိုးတို့ဥစဉ်တို့တတိတရားအလုံးအားထုတ်ကြပြီဆိုရင်အခုထိုင်သောဣရိယာပုဒ်နဲ့အားထုတ်တယ်15မိနစ်လောက်ကြော်လာရင် ဟောဒီထိုင်နေတဲ့အထေခန္ဓာကြီးမှာမခံနိုင်တဲ့စိတ်တွေပေါ်လာတယ်။ညောင်းနာကိုမခံနိုင်တာကျင်းတဲ့သဘောပေါ်တာကိုမခံနိုင်တာထုံတဲ့သဘောပေါ်တာကိုမခံနိုင်တာကြိုက်တဲ့သဘောပေါ်တာကိုမခံနိုင်တာမခံနိုင်တော့သူ့တရားကဘယ်ဒီမှမသိဘူး ตาริกาရှိတယ်သမီးတွေကရှိတယ်မိတွေကရှိတယ်ဒီချိန်မှာလေဖြတ်သွားဘယ်နဲ့လှုပ်ပါဆိုတော့အဲ့မခံနိုင်တဲ့စိတ်ကိုမခံခြင်းတဲ့စိတ်နဲ့မပြောင်းမရွှော့ပြီးတော့ရော့အင့်ဆိုတက်တာအောင်ပြင်လိုက်ကြတယ်အဲ့ဒါဆိုရင်မခံနိုင်တဲ့စိတ်ကိုအလျှော့ပေးတာခန္ဓာကြီးကတော့ ရက်တဲ့အချိန်ကြားလာရင်ထိုင်တဲ့အချိန်ကြားလာရင်တွားတဲ့အချိန်ကြားလာရင်တစ်ဖက်ဆောင်းတဲ့အိတ်တဲ့အချိန်ကြားလာရင်တော့အဲ့ဒီဣရိယာပုတ်၄ပါးတစ်ပါးပါအချိန်ကြားလာရင်မခံနိုင်တဲ့စိတ်ပေါ်လာကြီးတဲ့ပဲညောင်းနာကိုမခံနိုင်တာကျင်နာကိုမခံနိုင်တာ ထုံနာကိုမခံနိုင်တာကြိုက်တာကိုမခံနိုင်တာလေးတာကိုမခံနိုင်တာကိုမခံနိုင်တာမခံနိုင်တော့ရှော့ပြီးတော့ပြင်လိုက်ကြတယ်ခံနိုင်အောင်ဆိုပြီးတော့
เอ๊ะแล้วไม่รู้อยากรู้แหละมะคั่นနိုင်တာပေါ်လာရင်မခန့်ခြင်းနဲ့စိတ်နဲ့ပြောင်းနိုင်ရမေးမခန့်နိုင်တာပေါ်လာပြီဆိုရင်မခန့်ခြင်းနဲ့စိတ်နဲ့ဘယ်လိုပြောင်းရမလဲအခု အဲ့ဒီမခန့်နိုင်တာတွေကိုတက်တာအောင်အလိုလိုက်ခရတဲ့အတွက်အိုခြင်းဒုက္ခနာခြင်းဒုက္ခတိခြင်းဒုက္ခတွေငါရင်ဆိုင်ခဲ့ရတာမနေတော့ဘူးဟဲ့ဒီလိုမခန့်နိုင်တာတွေပေါ်နေတာတွေရှိနေတယ်မြတ်ဒီဘာကြောင့်လဲဆိုရင်ခန္ဓာရှိနေလို့မခန့်နိုင်တာတွေပေါ်နေတာ ကျင်းတဲ့သဘောထုံတဲ့သဘောကြိုက်တဲ့သဘောပူတဲ့သဘောအေးတဲ့သဘောလေးတဲ့သဘောမခန့်နိုင်တာတွေပေါ်လာတာဒီခန္ဓာကြီးရှိနေလို့ပဲဒီခန္ဓာကြီးရှိနေရင်အဲ့ဒီမခန့်နိုင်တာတွေဟာဣရိယာပုတ်လေးပါတပါးပါးကြားလာရင်ပေါ်နေတာပဲအဲ့ဒီပေါ်နေတာကို တက်တာအောင်ဆိုပြီးတော့ပေါ်ပေါ်ရော့ရော့နေရင်ဒီမခန့်နိုင်တာတွေထပ်ပေါ်အောင်ပါပဲတော်တော်တော်ဒီမခန့်နိုင်တာတွေကိုငါမပေါ်အောင်ဒီမခန့်နိုင်တာတွေမပေါ်ဖို့နေရာကနိဗ္ဗာန်ရောက်မှာမပေါ်မှာအဲ့လိုဆိုတော့မခန့်နိုင်တာတွေပေါ်လာရင်ထိုမခန့်နိုင်တာတွေမပေါ်ရအောင်အဲ့ဒီမခန့်နိုင်တာတွေကိုမခန့်ခြင်းစိတ်နဲ့ရှုပြမယ်ဟော မခန့်နိုင်တဲ့ကြိုက်တဲ့သဘောလေးပေါ်လာရင်ပေါ်လာတဲ့ကြိုက်တဲ့သဘောလေးတတိထားကြည့်ဝရိယစိုက်ပြီးတော့ကြည့်ပညာနဲ့ကြည့်လိုက်ရင်ကြိုက်တဲ့သဘောလေးကမခန့်နိုင်တဲ့ကြိုက်တဲ့သဘောလေးကအကြာကြီးမဟုတ်ဘူးဖြစ်ပြီးဖြစ်သွားပြီဆိုရင်အဲ့ဒါမခန့်ခြင်းစိတ်နဲ့ပြန်ရှုတာမခန့်နိုင်တာကိုမခန့်ခြင်းစိတ်နဲ့ နောက်တခါဓာမျိုးဓာမျိုးတွေဒီလိုမခန့်နိုင်တဲ့ဟာတွေမပေါ်ရလေအောင်ငါမခန့်ခြင်းစိတ်နဲ့ရှုပြမယ်ဖြစ်ပြမြင်ဖြစ်ပြမို့ဖြစ်ပြဆုံးအောင်ရှုပြမယ်ဆိုတာဒါမခန့်ခြင်းစိတ်လေးကိုပြောတာပါအဲ့ဒီမခန့်ခြင်းစိတ်လေးကနဲပြီးတော့မခန့်နိုင်တဲ့စိတ်ကိုအလျှော့ပေးခဲ့ရတာတွေမြားခဲ့ကြတဲ့အတွက်ဆွေတော်မျိုးတို့ဥစဉ်တို့တွေဟာမခန့်နိုင်စိတ်ပေါ်ခဲ့ရတဲ့ဘဝတွေနဲ့ တီးပွဲတွေဝင်ခဲ့ကြရတယ်အခုကြည့်ညောင်းတဲ့သဘောကျင်းတဲ့သဘောထုံတဲ့သဘောကြိုက်တဲ့သဘောဆိုရဲမခန့်နိုင်တာလေးတွေကိုမခန့်ခြင်းစိတ်နဲ့တတိဝရိယပညာဖြင့်စောင့်ကြည့်လိုက်တဲ့အခါမခန့်နိုင်တဲ့စိတ်တွေဟာအကြာကြီးမခန့်နိုင်ပေဖြစ်ပြီး ပြတ်သွားတယ်ဆိုရင်ဒါမခန့်ခြင်းစိတ်နဲ့အစားထိုးလိုက်တာပဲအဲ့ဒါမှဒုက္ခကင်းတဲ့နိဗ္ဗာန်ကိုရမယ်ဒုက္ခကင်းတဲ့နိဗ္ဗာန်လိုချင်ရင်ဒုက္ခကိုတော့ရင်းရမှာပဲယောဂီအဲ့ဒီဒုက္ခကိုမရင်းနိုင်တဲ့အတွက်ကြောင့် အဲ့မခန့်နိုင်ဒုက္ခကိုမခန့်ခြင်းစိတ်နဲ့မရင်းနိုင်တဲ့အတွက်ကြောင့်တက်သားသလိုနေတက်သားသလိုထိုင်းတက်သားသလိုယက်မခန့်နိုင်လေးပေါ်ပြပြန်တက်သားသလိုပြင်းမခန့်နိုင်လေးပေါ်ပြပြန်တက်သားသလိုအိတ်ပြောင်းလဲဒီလိုနဲ့နေခဲ့ကြတာအဲ့ဒါဒုက္ခကိုဒုက္ခလို့ထင်ထင်ရှားရှားပေါ်တာကို နောက်ကအနတ္တဆိုတာနဲ့အနိစ္စဆိုတာနဲ့ဒုက္ခဆိုတာနဲ့လက္ခဏာကြီးသုံးပါးနဲ့ပေါ်လွင်အောင်မခန့်ခြင်းစိတ်နဲ့ရှုမပစ်ဖဲမခန့်တာတဲ့စိတ်ကိုရော့ရော့ရဲရဲနဲ့ပြင်ပစ်လိုက်ကြတဲ့အတွက်ကြောင့်ဆွေတော်မျိုးတော်တို့ဥစဉ်တို့တွေဟာဒုက္ခကမလွတ်တာပါယောဂီဒါကြောင့်အခုကံပီးလို့တေဆောင်နေရတဲ့ အထင်မှီပေါ်တဲ့ခန္ဓာမှာ
ကြာစီစွာထိုင်လေးပေါ်လေးကြာစီစွာယက်လေးပေါ်လေးကြာစီစွာသွားလေးပေါ်လေးကြာစီစွာအိတ်လေးပေါ်လေးပဲအဲ့ဒီမခန့်နိုင်တာပေါ်နေတာကိုမခန့်ခြင်းစိတ်နဲ့ရှုရမယ်ဒါဖြင့် ခန္ဓာကိုမခန့်နိုင်တာကိုမခန့်ခြင်းစိတ်နဲ့ဘယ်လိုထိမြင်အောင်ကြည့်ရမှာလဲ။ဒါလည်းအရေးကြီးပါတယ်ယောဂီ။နိစ္စနဲ့ကောင်းကောင်းသိထားတဲ့နိစ္စနဲ့တိုင်းကျင့်သုံးဖို့ဟာအင်မတန်အရေးကြီးပါတယ်။ဆိုကြပါစို့ ဥပမာအားဖြင့်ဒီထဲမှာတရားအားထုတ်ကြတဲ့ဘိုးဘွားတွေဦးလေးအတော်တွေအကိုအမတွေညီညီမငယ်တွေဘန်ကိုတော့ရောက်ဖူးကြပါလေဆိုကြပါစို့ဘန်ရောက်တဲ့အခါရန်ကုန်ဘန်ကနေပြီးတော့မန္တလေးဘန်ကို မိမိဆွေမျိုးမိတ်ဆွေတင်ခတအူးအူးအတွက်ငွေတသိန်းလွှဲတယ်ပေါ့ဘန်ရောက်တဲ့အခါကျတော့အမဦးလေးအတော်ဘာကူညီရမလဲအေးမန္တလေးကိုငွေတသိန်းလွှဲခြင်းလိုပါဘာမှရှိတဲ့ငွေကြီးတဲ့ကောင်တာကအမျိုးသားဖြစ်ရင်ဖြစ်မယ်အမျိုးသမီးဖြစ်ရင်ဖြစ်မယ်အဲ့ဒီအမျိုးသားအမျိုးသမီးလေးကိုကိုယ်ဒီကငွေတသိန်းပေးလိုက်တယ် ပေးလိုက်တဲ့ငွေဟာတသိန်းပြည့်သလားမပြည့်ဘူးလားတထောင်နှံဆိုရင်တထောင်နှံကြီးတဲ့ဟုတ်သလားတထောင်နှံအရွက်ထဲမှာတခြားနှစ်ရာတန်းနေငါးရာတန်းနေမြန်ရောပါနေသလားပေးလိုက်တဲ့ငွေတသိန်းဟာတသိန်းပြည့်ရလားလို့ဘန်ကအမျိုးသမီးအမျိုးသားလေးကမိမိပေးလိုက်တဲ့ငွေတသိန်းကိုသူကြီးနေတယ်ဒါဖြင့်ကောင်းပြီ မိမိတို့ဆွေတော်မျိုးတော်တို့ဦးဇင်းတို့တည်းတွေတလကုံမီတလကုံကန်နီရောက်တော့ကုံမဏီကကိုယ်ကိုတလသာလုံအားကငွေပေးလိုက်ပြီတသိန်းပေါ့လုံအားကငွေတသိန်းရလို့ကိုကိုယ်တိုင်ကကို့လုံအားကနဲ့ငွေတသိန်းကိုရည်နေတာနဲ့ဘန်လွှဲလိုက်လို့ဘန်ကကောင်တာကအမျိုးသမီးလေးငွေတသိန်းသူ့ဒီလွှဲလိုက်လို့ရည်နေတာနဲ့ ငွေတသိန်းဆိုတဲ့ရည်ပုံရင်းတော့တူတယ်ရည်ငွေတသိန်းရည်တွက်နေတဲ့ပုံကိုယ်ရဲ့စိတ်နေစိတ်ထားမတူဘူးငါလောအားကနဲ့ခဏတော့ငွေတသိန်းရခဲ့ပြီဒီတသိန်းလေးကိုနှစ်ခါသုံးခါကြော့ပြီးတော့ဒီမှာငါလက်ထဲမှာကင်ပြီးတော့ရည်လိုက်တယ်ငွေတသိန်းရပြီဒါငါငွေတသိန်းဟုတ်ကိုယ်တိုင်လောအားကနဲ့ရတာတဲ့ ကိုယ်တိုင်ငွေတသိန်းငါငွေတသိန်းဟောစိတ်ကငါငွေဆိုတာပါတယ်ငါငွေတသိန်းလောကနဲ့ရလာတဲ့အတွက်စာဝန်ကြီးအတွက်ဘာတွေဝယ်လိုက်မယ်ဒီငွေတသိန်းတွေကတန်ငါငွေသမီးသနီးမယားအတွက်ဘာဝယ်ပေးလိုက်မယ်ငါအတွက်ဘာလေးဝယ်လိုက်မယ်သမီးသားအတွက်ဘာလေးဝယ်လိုက်မယ်ငွေတသိန်းကိုရည်ရင်းနဲ့အဲ့ဒါလို့စိတ်ကူးတယ် ဘန်းမကိုကငွေတသိန်းအလိုဘန်းကကလေးမလေးတယောက်ကောင်းလေးတယောက်ကအဲ့ဒီစိတ်ကူးနဲ့မြန်ငွေကိုရည်တာဟုတ်သလားစဉ်းစားကြည့်ဒီငွေပြည့်မပြည့်ဒီငွေမှန်မှန်ဆိုတာတော့ပဲဘန်းကကလေးမလေးကရည်နေတယ်ဒီငွေဟာငါငွေလို့သူ့စိတ်ထဲမှာမရှိဘူးဒါဖြင့် မိမိကံပေးလို့တေဆောင်ရတဲ့ဟောဒီအထဲခန္ဓာမိပေါ်တဲ့မခန့်နိုင်စိတ်ကိုဖြစ်ပေါ်သေးတဲ့ညောင်းတဲ့သဘောပူတဲ့သဘောအေးတဲ့သဘောထုံတဲ့သဘောဆိုတဲ့သဘောခန္ဓာကိုဘာမှယည်နေတဲ့ကလေးမလေးငွေတသိန်းကိုယည်နေတဲ့စိတ်ထားမျိုးနဲ့ကြည့်နေအောင်ကြိုးစားရမယ်တသိန်းရင်းတော့တူတယ်နော် စိတ်ထားခြင်းမတူဘူး
Laga tout la lo, go yinide, say taga, nazueli pare, nazuem pio fu. Panga kalima liga, edding wiboma, nazuem a shibu. Can mimi ye, polare, canta apoma, pama amutamili, wipimapi, ye duet, neither lo ligo, jina yama. Tangang wimofu. ตุลาอะเตงวยเปิ้มเปิ้มมัมมัมตีจามตีจาตูซิซี้ดาเวชิเดงาสุราบามายีต้วยเดเมียวตะมีเลยตันตันมาดียีต้วยนี่เดงวยเปอมางาสุราบ่ป่าวโลอากะทุ่ลาเดปู่กูยีต้วยนี่ดากางาสุราป่าเดตะนาไดฐิเนยีต้วยนี่ดาเนตะนาไดฐิมะป่าต้อไส้เนยีต้วยนี่ดาดาลีกวยปะดากูเมียงจีบาดาเพียงมะคันไนไส้ปอนี่เดดีคันดากูบัมมางวยยีนี่เดกะลีมาลีดีงวยอเปอมาไส้ท้าท้าปิ๊ดงางวยหมอบุติจามติจามัมมัมมันซูราอติเลหลอกลีเนยีต้วยนี่ตะโลเบ้เอ๊ะตะโลยีต้วยแนออจูซายินดาดิฐิปยุตตาปอตะติ้งจินโนตูเรนอนอกกะกัมเมลุ้มแมเมียนไนเนสิทธิ์นี่สิทธิ์ทามะตูบงลีโกเปียวนี่ดางางวย တသိန်းရလာပြီငါပါလေးလုတ်လိုက်မယ်ငါသာသမီးသနီးမယားပါလေးလုတ်ပေးလိုက်မယ်မြန်မာနိုင်ငံဘလောက်လွှဲလိုက်မယ်ရေတွက်နေရင်လည်းအဲ့ဒါလိုပေါ်နေတာကငါဆိုတဲ့တက်ကာယာဒိဋ္ဌိလေးပေါ့ဘာမှယင်နေတဲ့မျိုးသမီးလေးကဒီငွေတသိန်းပြည့်မပြည့်အစ်ဟုတ်မဟုတ်ပဲရေတွက်တာရေတွက်နေတဲ့ငွေပေါ်မှာငါဆိုတာ မပါဘူးဒါဖြင့်ခန္ဓာအပေါ်မှာကြည့်တဲ့အကြည့်တည်ဘာမှငွေလာအလိုဘာငါကလေးမလေးတယောက်ငွေရည်နေတဲ့စိတ်ထားမျိုးဖြင့်ကြည်နိုင်အောင်ကြိုးစားခြင်းတည် အရှုကံအပေါ်မှာအရှုဉဏ်နဲ့ရှုရင်းရှုရင်းဒါအပွားဉဏ်နဲ့ဒိဋ္ဌိပြုတ်သွားတယ်အဲ့ဒါလို့မှတ်ပါယောဂီအဲ့ဒါလို့မှတ်မှတ်နိုင်ရင်တော့ခုတည်းငါဆိုတဲ့အစွဲလေးငါငွေဆိုတဲ့အစွဲလေးပါလာသလိုငါခန္ဓာလို့ဆိုတဲ့အတိလေးတိလိုက်ရင် အဲ့ဒီမခန့်နိုင်စိတ်ကိုမခန့်ခြင်းစိတ်မပြောင်းနိုင်ပဲမခန့်နိုင်လို့မပြောင်းလို့ကိုမရဘူးဣရိယာပုဂ္ဂိုလ်ရော့ရော့ရေရေပြောင်းလိုက်တယ်တန်တရာတစ်လျှောက်လုံးကဒီမခန့်နိုင်စိတ်ကိုနောက်တစ်ခါဒီလိုမခန့်နိုင်တဲ့အရာဝတ္ထုတွေမပေါ်ရာဖြစ်တဲ့နိဗ္ဗာန်ကိုရောက်အောင် မခန့်ခြင်းစိတ်နဲ့ရှုမှတ်ပွားများအထုတ်ပြမှချမ်းသာအစစ်ဖြစ်တဲ့နိဗ္ဗာန်ကိုရမယ်ယောဂီဒါကြောင့်မြန်မာဥပမာလေးရှင်းရှင်းလေးပါလုတ်အားခါရတဲ့ငွေတသိန်းကိုကိုယ်ကိုယ်တိုင်ကန်ရည်နေတဲ့ကိုယ့်ရဲ့စိတ်ထားနဲ့ ဘာမှလွှဲလို့ဘာငါအမျိုးသမီးလေးတယောက်ရည်နေတဲ့စိတ်ထားနဲ့တသိန်းချင်းတော့တူတယ်နော်ရည်တွက်နေတဲ့ပုဂ္ဂိုလ်ရဲ့တန်တမ်းမှာပေါ်နေတဲ့စိတ်နေစိတ်ထားကမတူဘူးဒီခန္ဓာမှီပေါ်တဲ့ညောင်းတဲ့သဘောကိုလည်းပဲတတိဝရိယပညာလေးနဲ့ ငါမဟုတ်ဘူးဆိုတာသိအောင်ရေးတွက်လိုက်ဒါဆိုရင်ဘာငါတာဝန်ဟိုတရားအရာငွေပြစ်မပြစ်စစ်မစစ်မှန်မှန်ရေးတွက်နေတဲ့အမျိုးသမီးအမျိုးသားလေးရဲ့စိတ်နေစိတ်ထားလို့ဖြစ်သွားပြီညောင်းတဲ့သဘော
ကျင်းနေသဘောထုံနေသဘောကြိုက်တဲ့သဘောဟာမခန့်နိုင်နဲ့အရာဝတ္ထုတွေပါအဲ့ဒါလေးတွေကိုတတိထဝရိယစေပညာနဲ့ပေါ်ရာပေါ်ရာကိုဖြစ်ပြမြင်ဖြစ်ပြမုံဖြစ်ပြဆုံးအောင်ရှုလိုက်ရင်ဘာငါအမျိုးသမီးမျိုးသားလေးငွေရည်တဲ့စိတ်ထားမျိုးဖြစ်သွားပြီဒီငွေအပေါ်မှာ စင်မစင်မမမန်ဆိုတဲ့အရေးအတွက်ပြည့်မပြည့်ဆိုတဲ့မှတ်သားမှုကလွဲရင်ငါဆိုတာပါမသွားဘူးအော်အခုပေါ်တာဒါယုတ်သဘောပါလားဒါနံသဘောပါလားကျင်နာကယုတ်ကျင်နေလို့တည်တာနံပူတာကယုတ်ပူတယ်လို့တည်တာနံအေးတာကယုတ် အေးတယ်လို့တည်တာကနံညောင်းခြင်းပူခြင်းထုံခြင်းကြိုက်ခြင်းအေးခြင်းဆိုတဲ့ရုပ်တွေဟာလေအခုပေါ်အခုပြက်နေပါလားလို့တိလိုက်တဲ့အတိတ်မခန့်နိုင်စိတ်ကိုမခန့်ခြင်းစိတ်နဲ့ပြောင်းပြီးတော့တိလိုက်တာအပြည့်တဲ့အတွက်ညောင်းခြင်းပူခြင်းထုံခြင်းကြိုက်ခြင်းဆိုတဲ့အရာဝတ္ထုပေါ်မှာငါမပါဘူးငါပြုတ်ပြုတ်သွားတယ် ညောင်းနေပူတယ်ထုံနေကြိုက်တဲ့ခဲတဲ့အေးဒါဒါလေးကိုသိနေတာကပုဂ္ဂိုလ်တ္တဝါကသိတာမဟုတ်ဘူးနန္တရားကသိတာသိမှုဆိုတဲ့ဒီနန္တရားလေးကလည်းအခုဖြစ်အခုတိအခုပြတ်သွားတယ်ဩပူမန်းသိတာလေးကလည်းအခုဖြစ်အခုပြတ်ဒါပြင်နောက်ကတိလုံးလေးထပ်လိုက်လက်တယ်ရှေ့ကဖြစ်ဖြစ် နောက်ကမဲ့ဟောမဲ့ညာလေးလိုက်နေပါလားအဲ့ဒီမဲ့ညာလေးလိုက်လိုက်တဲ့အတိလေးတိလိုက်တာနဲ့မခန့်နိုင်စိတ်ကိုမခန့်ခြင်းစိတ်နဲ့ပြောင်းတိလိုက်တာဖြစ်တော့ကြောင့်မခန့်နိုင်တဲ့အရာဝတ္ထုတွေဟာအကြာကြီးတောက်မသွားပဲအခုဖြစ်အခုပြတ်သွားပါတယ်ယောဂီအာယုန်တပါစိတ်မသွားလိုက်ပါနဲ့ အမခန့်နိုင်စိတ်ကိုမခန့်ခြင်းစိတ်နဲ့တတိဝရိယပညာဥသိပြီးတော့ကြိုးစားရှုမှတ်ပွားများအားထုတ်ကြမယ်ဆိုရင်မခန့်နိုင်စိတ်တွေမပေါ်ရဖြစ်တယ်မခန့်နိုင်စိတ်တွေချုပ်ငြိမ်းရဖြစ်တယ်နိဗ္ဗာန်ကိုတကယ်ရမယ်ရောက်မယ်ဆိုတဲ့ယုံကြည်တဲ့နဲ့ ကြိုးစားအားထုတ်ကြပါလို့တိုက်တွန်းလိုက်ပါတယ်